ယာယီတုပ်ခွေးယောဂဆိုတာကအသက်ရှူလမ်းကြောင်းလို့တဆင်ကူးဆက်တဲ့ယောဂဖြစ်ပါတယ်။ဒါကြောင့်မို့တယောက်ကနေတယောက်အသက်ရှူလမ်းကြောင်းဆင်ကူးဆက်တယ်ဆိုရင်လွယ်တူလို့ကူးဆက်စေနိုင်တယ်။သူကဖြစ်စေတဲ့ယောဂပေါ်က influenza virus ဆိုတဲ့ယောဂပေါ်ဖြစ်ပါတယ်။သူကယောဂပေါ်အမျိုးအစား၃မျိုးရှိပါတယ် type A type B type C ဆိုရှိတယ်။အခုယာယီတုပ်ခွေးယောဂဖြစ်ပွားမှုဖြစ်စင်မှာဖြစ်တာ type A ဖြစ်ပါတယ်နော်။မျိုးစားကွဲ type A ရဲ့မျိုးစားကွဲတစ်ခုဖြစ်တယ် H1N1 PDM09 လို့ခေါ်ပါတယ်။အဲ့ H1N1 PDM09 ဘယ်လိုစဖြစ်လဲဆိုတော့2006ခုနှစ်က US မှာစဖြစ်ပါတယ်။ဒါကြောင့်မို့လို့အခုက1 decade later ပေါ့။ဆယ်နှစ်ကြာတဲ့အခါမှာပြန်ပြီးတော့1 decade later မှာဖြစ်တယ်ဆိုပြီးစလို့ရပါတယ်။ဒါပေမဲ့လို့2019ခုနှစ်ဇွန်လ20ရက်နေ့ဒီနေ့မနက်8:00ခန့်ရရှိတဲ့အချက်လက်တွေကြားဆိုလို့ရှင်တိုင်းဒေသကြီးပြည်နယ်တွေမှာဆိုဒီတုတ်ကြီးကြောကဖြစ်တဲ့ပိုးထွေးတဲ့လူနာပေါင်း22ယောက်ပဲရှိပါတယ်နော်။22ယောက်မှာကျမတို့ဒီ influencerA အခုတွေ့တဲ့လူက16ယောက်ရှိပါတယ်16ယောက်ဆိုတာကမေလအထိ4ယောက်ပဲရှိပါတယ်ဇန်နဝါရီကနေမေက4ယောက်ပဲရှိပါတယ်ဒီဇွန်လ1ရက်ကနေပြီးတော့ဒီနေ့20ရက်နေ့ထိက12ယောက်ရှိပါတယ် total 16ရှိပါတယ်ဒါဇန်နဝါရီတူခုဇွန်လ20ရက်နေ့ထိကိုဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီမှာ influencer B ကကြောင့်6ယောက်ရှိပါတယ်เนาะဒါဆိုလို့ရှင်ဘယ်အသက်အုပ်စုတွေမှာဖြစ်များသလဲအဲ့လိုမျိုးသိချင်ကြမှာပေါ့เนาะအသက်အုပ်စုဖြစ်များဆုံးကတော့15နှစ်ကနေ65နှစ်အတွင်းမှာဖြစ်ပါတယ်ဖြစ်ပေါ်မှုတွေပါနော်65နှစ်ဖြစ်ဒါဆိုဘယ်တိုင်းဒေသကြီးနဲ့ဘယ်ပြည်နယ်တွေမှာဖြစ်များသလဲဆိုရင်ရခိုင်တိုင်းဒေသကြီးမှာအများဆုံးဖြစ်ပါတယ်နောက်ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းရခိုင်ပြည်နယ်နဲ့နေပြည်တော်မှာလည်း case တွေဖြစ်ပေါ်မှုရှိပါတယ်ဒါဆိုလို့ရှိရင်เนาะဒီ H1N1 နဲ့ပတ်သက်ပြီးတော့ဒုံးစာဖြစ်တာပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒီကြိုင်းခွင့်ကြီးခုနကလည်းအမေ့ရှိပါတယ် US မှာတော့မှဒီ2009ခုနှစ်မှာ H1N1 ဒီ PDM09 ဖြစ်တယ်အဲ့တုန်းကတော့ဒါ new virus strain ဖြစ်ပါတယ်ဒါပေမဲ့အဲ new virus ရဲ့အခုဒီမှာပေါ့ဒါ seasonal flu ဖြစ်နေဒါရာသမန်ရတိတုပ်ခွေးပဲဖြစ်ပါလေတချို့တွေကပြောကြတယ်ဒီဥစ္စာတုပ်ခွေးရောဂါကိုအစ်စ်ပေါ်ထွက်လာတာလားမဟုတ်ပါဘူးတာမန်တုပ်ခွေးပါလေဒါပေမဲ့သူ့မှာ underline မှာဒီမှာကလေးမွေးပြီးတယ်ဒီမှာပြောဒီ puberian chain နေမှာနောက် underline မှာသူက asthma ရှိတယ်အဆုတ်တက်ရှူလမ်းကြောင်းနေရှိတယ်နောက် chronic alcoholic ပေါ့နော်ရက်တောက်တဲ့သူတွေရက်တောက်တဲ့လူတွေမှာဆိုလို့ရှိရင်လည်းကိုယ်ခံကနဲတယ်နောက်တစ်ခါကျသူရဲ့နောက်ဘလို့လူမျိုးဖြစ်ဆိုအရင်ငယ်တဲ့ကလေးတွေမှာဖြစ်တယ်ဒါကြောင့်မို့လို့သူတို့ကဒီတစ်ခုတည်းကြောင့်ဒီ PDM 09 H1N1 ကြောင့်တွေ့တာမဟုတ်ပါဘူးသူရဲ့ underlying disease တွေကြောင့်ဖြစ်ပွားတည်ဆုံးတာကိုတွေ့ရတာဖြစ်ပါတယ်အခုတတိယတော့ဒီခုနပြောသလိုရန်ကုန်မှာဆိုလို့ရှိရင်တည်ဆုံးမှု4ယောက်ရှိပါပြီစုစုပေါင်းတည်ဆုံးမှု4ယောက်ပါစကိုင်းတိုင်းကလေးတစ်ယောက်နဲ့ဆိုရင်တည်ဆုံးမှု5ယောက်ပါဒါရီ